ခုတင်ပေးတဲ့ငင်းစာကတော့ပုံရိပ်များရဲ့ဖွဲ့စည်းပုံတင်ငင်းစာဖြစ်ပါတယ်။ဂရက်ဖစ်ပုံရိပ်တွေကိုအဓိကအားဖြင့်အပိုင်းနှစ်ပိုင်းခွဲခြားထားပါတယ်။ဘက်တာဂရက်ဖစ်ရဲ့ဝေးစတာဂရက်ဖစ်ရယ်ဆိုပြီးတော့နှစ်မျိုးခွဲထားပါတယ်။ဘက်တာဂရက်ဖစ်တကတော့ပုံတွေကိုလိုင်းတွေ၊အက်တွေ၊စတာတွေနဲ့ဘောင်းလိုင်းတွေအရင်ဆွဲပြီးတော့အထက်ကိုအရာပြန်ဖြစ်ပြီးတော့သုံးရတဲ့ resolution နဲ့နေမဲ့ပက်ဇယ်နဲ့နေမဲ့ဆိုလို့ရှိရင်เนาะဒီမှာထပ်ပြီးတော့ပက်ဇယ်ရေးအတွက်ဖိုတိုရှော့ဆော့ဝဲနဲ့ပက်ဇယ်ရေးအတွက်ထပ်များလိုက်လဲအရင်ကြည်လာပြီးတော့ကောင်းလာမှာတော့မဟုတ်ပါဘူးဒါကြောင့်မလို့အစရေကပက်ဇယ်ရေးအတွက်မြများလိုချင်တဲ့ဆိုလို့ရှိရင်เนาะမိမိသုံးတဲ့ကင်မရာမျိုးစားကပက်ဇယ်ရေးအတွက် resolution များတဲ့ကင်မရာမျိုးစားဖြစ်ရမှာဖြစ်ပါတယ်။